ဒီနေ့တော့ကျွန်တော်တို့ပေါ်ဝန်းကျင်မှာအတော်လေးကြားဖူးနေကြပေမဲ့တကယ်ကိုအထင်မြင်လွဲမှားမှုအများဆုံးဖြစ်နေတဲ့ bipolar disorder လို့ခေါ်တဲ့စိတ်ကြွစိတ်ကြယောဂအကြောင်းကိုသိချလေးရှင်းပြပေးသွားပါမယ်။ဒီယောဂရဲ့နောက်ွယ်ကတစ်ပနီးကြအချက်လက်တွေကဘာတွေလဲ။လူတွေထင်နေတယ်လို့မျိုးတကယ်ပဲဟုတ်ရဲ့လားဆိုတာကိုအတူတူဖော်ထုတ်ကြည့်ကြအောင်ပါ။ပုံမှန်အားဖြင့်လူတိုင်းမှာစိတ်အတက်အကျဆိုတာရှိတတ်ကြတာပါပဲ။ဒါပေမဲ့ဒီလိုစဉ်းစားကြည့်ပါ။တာမန်စိတ်အတက်အကျဆိုတာကကန်းကြီးကိုလာရိုက်ခတ်တဲ့လိုင်းလုံးငယ်လေးတွေနဲ့တူတယ်ဆိုရင်bipolar ခံစားနေရသူရဲ့စိတ်အတက်အကျကတော့အေယာမဆူနာမီလိုင်းကြီးတွေနဲ့တူပါတယ်။အတက်အကျအင်မတန်ကြမ်းတမ်းလွန်းတဲ့အတွက်နေ့စဉ်ဘဝမှာအများကြီးတက်ရောက်မှုရှိနေတဲ့တကယ်စိဘက်ဆိုင်ရာပြဿနာတစ်ခုပါ။ဒီတော့ဒီအကြောင်းကိုလေးလာနေနေတာမှာအဓိကအဖြစ်စိတ်ကြွစိတ်ကြယောဂဆိုတာဘာလဲ။ဥနောက်တွင်ဓာတုဖေးတဲ့အပြောင်းလဲမှုကဘလို့ရှိလဲ။ယောဂလက္ခဏာတွေကဘာတွေလဲ။ဘလို့ထိထိရောက်ရောက်ကုသနိုင်လဲဆိုတာဒီဖြင့်မိသားစုရဲ့အခန်းကဏ္ဍအရေးပါပုံတွေကိုတဆင့်ချင်းလေ့လာသွားကြပါမယ်ပထမဆုံးအပိုင်းဆက်စိတ်ကြွစိတ်ကြယောဂဆိုတာဒီကနေ့ဘာကိုဆိုလိုလာလဲဆိုတာကိုအရင်ကြည့်ကြရအောင် bipolar ဆိုတဲ့စကားလုံးကိုခွင်းကြည့်လိုက်ရင်ကိုတော်တော်လေးရှင်းသွားပါပြီဘိုင်းဆိုတာနှစ်ခု polar ဆိုတာကအစွန်းနှစ်ဖက်ပေါ့ဆိုလိုတာကပုံမှန်စိတ်အခြေအနေမျိုးမဟုတ်ပိုင်နဲ့လုံးဝကိုအလွန်အမြင့်ပြိုရွှင်တက်ကြွနေလေအမြင့်ဆုံးအစွန်းရဲ့လုံးဝကိုစိတ်သက်ကျဆင်သွားတဲ့အနှိမ်ဆုံးအစွန်းရဲ့အဲ့ဒီနှစ်ခုကြာမှာကူလူပြောင်းလဲနေလာကိုခေါ်တာပါဒီစွန်းနှစ်ဖက်တွေကြာမှာတော့ပါလက္ခဏာမှမပြတဲ့ပုံမှန်စိတ်အခြေအနေမျိုးလေးရှိနေတပါသေးလေဒီနေ့အမှအရေးကြီးဆုံးကလူတွေရဲ့မားယွင်းတဲ့အမင်းတွေကိုပြင်ဖို့ပါပဲတော်တော်များများကထင်ကြရဲဒါစိတ်မခိုင်လို့ဒါမှမဟုတ်စိတ်ဖောက်ပြန်တဲ့အယူယောဂဆိုပြီးတော့ပေါ့လုံးဝမဟုတ်ပါဘူးတကယ်တမ်းကျတော့ဒီယောဂဟာသွေးတိုးလို့စီချိုးလို့လိုမျိုးပဲခန္ဓာကိုယ်ရဲ့ဇီဝကမဖြစ်စဉ်ချိုးယွင်းလို့ဖြစ်လာတဲ့နားထာရှိစေဘတ်ဆိုင်ရာယောဂတစ်ခုတတ်ပါပဲဒါဟာရှက်စရာလုံးဝမဟုတ်ပဲတေချာစနစ်တကျကုသဖို့တာလိုအပ်တာဖြစ်ပါတယ်ဒီယောဂရှိနေလို့ဘဝကြီးပြီးဆုံးထားပြီလို့ထင်ရင်လုံးဝမှားထားပါလိမ့်မယ်။ကမ္ဘာသမိုင်းမှာဒီယောဂကိုခံစားခဲ့ရပေမဲ့ထိတ်တန့်အရှင်းကိုရောက်ခဲ့တဲ့သူတွေအများကြီးရှိပါတယ်။ဥပမာဗြိတိန်ဝန်ကြီးချုပ်ဟောင်း Winston Churchill နာမည်ကျော်အဆိုတော် Mariah Carey နဲ့ကမ္ဘာကျော်ပန်းကြီးဆရာ Vincent van Gogh တို့ဆိုတာအထင်ရှားဆုံးတာလကတွေပါပဲ။ကြည့်လေဒီယောဂဟာလူတယောက်ရဲ့ဉာဏ်ရည်ဉာဏ်တွင်းနဲ့ဖန်တီးနိုင်စွမ်းကိုလုံးဝမတားဆီးနိုင်ဘူးဆိုတာသိချပါလေ။အပိုင်းနှစ်ဦးနောက်တွင်ဓာတုဗေဒဖြစ်စဉ်ဘာကြောင့်ဒီလိုအစွမ်းရောက်တဲ့စိတ်ခံစားမှုတွေဖြစ်ရတာလဲဆိုတဲ့အကြောင်းရင်းကိုဆက်လေ့လာကြည့်အောင်ကျွန်တော်တို့ဦးနှုတ်ခဲမှာတရင်အချက်လက်တွေပို့ဆောင်ပေးတဲ့ neurotransmitters လို့ခေါ်တဲ့ဓာတုပစ္စည်းလေးတွေရှိပါတယ်။အဓိကအဖြစ် dopamine, serotonin နဲ့ noradrenaline တို့ပေါ့။ဒီဓာတုပစ္စည်းတွေပမာဏအလွန်အမင်းများနေတဲ့အခါဦးနှုတ်ရဲ့တုံ့ပြန်မှုတွေတအားမြတ်လာပြီးစိတ်ကြွလာပါတယ်။ပြောင်းပြန်အနေနဲ့ဒီတက်တွေအရန်နှဲပါသွားတဲ့အခါလှုပ်ရှားတုံ့ပြန်မှုတွေနှွေးကွေးသွားပြီးစိတ်ကြလာပါတယ်။အဲ့ဒီတက်တွေမြတ်တာနေမှသာပုံမှန်စိတ်အခြေအနေကိုရရှိတာပါ။ဆိုတော့ဒါဟာဦးနှုတ်ရဲ့စနစ်ချို့ယွင်းမှုတစ်ခုတတ်ပဲဖြစ်ပါတယ်အပိုင်းသုံးစိတ်ကြွခြင်းနဲ့စိတ်ကြခြင်းလက္ခဏာများယောဂလက္ခဏာတွေကိုအသေးစိတ်ခွဲခြားလေ့လာကြည့်ကြပါမယ်လူတို့များများကထင်ကြတယ်စိတ်ကြွနေတယ်တက်ကြွနေတယ်ဆိုရင်ကောင်းတာဟောပြောစရာကြီးဘလို့လဲဒါပေမဲ့စိတ်ပညာအရာပြောရဲ့စိတ်ကြွယောဂအဆင့်ဆိုတာတကယ်ပဲကောင်းတဲ့အရာတစ်ခုပြောစရာကောင်းတဲ့အရာတစ်ခုဖြစ်ပါသလားအဖေကတော့လုံးဝမဟုတ်ပါဘူးတကယ်တမ်းစိတ်ကြွလာပြီဆိုရင်လက္ခဏာတွေကအင်မတန်အန်တယ်များပါတယ်တခုတည်းကိုအာယုံစိုက်လို့မရတော့ဘူးအသွေးတွေအရမ်းမြန်နေမယ်စင်ကျင်နုတရားတွေကဲမဲ့လာပြီးလောင်းကစားလုပ်တာမျိုးငွေတွေကိုလက်လွတ်စပယ်တုံးဆွဲတာမျိုးတွေဖြစ်လာတတ်ပါတယ်ကိုအလွန်အမြဲအထင်ကြီးလာမယ်အဲ့ချိန်လုံးဝမယူတော့ပဲစကားတွေအဆက်မပြတ်ပြောနေတတ်ပါတယ်မြင်တဲ့အတိုင်းပဲဒါဟာပြောစရာမဟုတ်ပဲအရေးပေါ်ကုသမှုလိုအပ်တဲ့ချိန်တွေတစ်ခုပါဒီနေရာမှာအရေးကြီးတဲ့ကဏ္ဍလေးကလုံးကိုတတိထားစီတင်ပါတယ်အဲ့ဒါကတော့ကဏ္ဍခွန်ပါခုနကပြောခဲ့တဲ့စိတ်ကြွလက္ခဏာတွေဟာတရက်တည်းဖြစ်ုံနဲ့ယောဂလို့မတတ်မှာပါဘူးအ ਨੇ ဆုံးစက်တိုက်ခုံရတိတိအဲ့ဒီလက္ခဏာတွေဖြစ်နေမှာဒါစိတ်ပညာရမင်းနေရလို့ခေါ်တဲ့စိတ်ကြွယောဂအခြေအနေလို့သတ်မှတ်တာပါကဲစန့်ကျင်ဘက်အစိုးနှစ်ဘက်ကိုသွားကြည့်အောင်စိတ်ချခြင်းဆိုတဲ့ depression စိတ်ကိုရောက်သွားပြီဆိုရင်ခန္ဓာကိုယ်ရောစိတ်ပိုင်းဆိုင်ရာပါဘက်ထရီယာအပြည့်အဝကုန်ခန်းသွားတယ်လို့လုံးဝကိုရပ်တန့်သွားတတ်ပါတယ်ဒီလိုစိတ်ကြလာတဲ့အခါမှာကျတော့အရင်ကအယမ်းဝါဒနာပါတဲ့ຢာတွေကိုတော့လုံးဝစိတ်မဝင်စားတော့ပါဘူးအများအားအိတ်နေတယ်လို့တချို့ကြတာလဲလုံးဝကိုအိတ်မပြောတော့ဘူးဘာအကြောင်းပြချက်မှမရှိဘဲနဲ့ကိုအဖြစ်ရှိတယ်လို့ခံစားလာရပြီးလှုပ်ရှားပြောဆိုမှုတွေအင်မတန်နှေးကွေးလေးလံသွားပါတယ်အဆိုးရွားဆုံးပါတော့ကိုတတ်တည်ခြင်းတဲ့အတွေးတွေဝင်လာတာပါပဲဒါဟာအသက်အန္တရာယ်ရှိတဲ့အထိအင်မတန်ဆိုးရွားတဲ့အဆင့်တစ်ခုပါစရုပ်တစ်ပိုင်းအနေနဲ့ဒီလိုရှုထွေးတဲ့အချင်းကိုဘယ်လိုထီရောက်ကုသမလဲဆိုတာကြည့်အောင်ကုသမှုလို့ဆိုတဲ့နေရာမှာဆေးလေးတောက်လိုက်ရုံနဲ့ပြီးသွားတာမျိုးမဟုတ်ပါဘူးအဓိကမတိုင်ကြီး3ရက်ရှိပါတယ်ပထမတစ်ခုကဦးနောက်တွင်ဓာတုဝေယကိုပြန်ညှိပေးဖို့စေဝါကုသမှု
ဒုတိယတစ်ခုကအတွေ့အခေါ်ပိုင်းဆိုင်ရာကိုပြုပြင်ပေးဖို့စိတ်ပိုင်းဆိုင်ရာဆွေးနွေးကူတာမှုနဲ့တတိယတစ်ခုကတော့နေစဉ်ဘဝကိုစီကံတကြခစ်စေမဲ့နေစဉ်နေထိုင်မှုပုံစံပြောင်းလဲခြင်းမှာပဲဒီသုံးခုကိုပေါင်းဆက်လုပ်ဆောင်မှသာတကယ်ကိုအောင်မြင်တဲ့ကူတာမှုတစ်ခုဖြစ်လာမှာပါပထမဆုံးဆေးဝါးကုသမှုအပိုင်းမှာဆိုရင်ဆရာဝန်တွေအဓိကသုံးလက်ရှိတာကလစ်သီယမ်လိုမျိုးစိတ်ခံစားမှုကိုတည်ငြိမ်စေတဲ့ဆေးတွေပါပြီးတော့အတွေးများတာတွေအိမ်မပျော်တာတွေကိုထိန်းဖို့စိတ်ငြိမ်စေ antipsychotics ကိုသုံးပါတယ်စိတ်ကြွတဲ့အပိုင်းအတွက် antidepressants ကိုသုံးတတ်ပေမဲ့ဒီဆေးတွေကရွတ်တရက်စိတ်ကြွတောင်းအောင်တုံးဖို့နိုင်တဲ့အန်ဒီရရှိလို့ဆရာဝန်ရဲ့အနီးကကြီးကြပ်မှုနဲ့သာအထူးသတိထားထောက်တာဖြစ်ပါတယ်ပြောခဲ့ဘလို့ပဲဆေးဝါးတစ်ခုတည်းနဲ့တော့အရာအလုံးအဆင်ပြေမသွားပါဘူးစိတ်ပိုင်းဆိုင်ရာဆွေးနွေးကုသမှုတွေကလည်းအရန်ရည်ကြီးပါတယ် CBD လို့ခေါ်တဲ့ကုသမှုဆိုရင်လူနာရဲ့ခေါင်းထဲကမာယွင်းနေတဲ့အဆိုးမြင့်တွေးတွေကိုလမ်းကြောင်းမှန်ပေါ်ပြန်တင်ပေးပါတယ် IPSRD ကုသမှုကတော့လူနာတွေအတွက်အရေးကြီးတဲ့နေစဉ်အိတ်ချင်းစာချင်းအလုံးလုံးချင်းတွေကိုတိတိကျကျလှုပ်ဆောင်စေပြီးဦးနောက်ရဲ့ဇီဝကမ္မဖြစ်စဉ်ကိုတဘာဝအတိုင်းပြန်လဲတည်ငြိမ်စေတာဖြစ်ပါတယ်နောက်ဆုံးပင်စမပိုင်းအောင်ရသောဘောဘတာမိသားစုရဲ့ပံ့ပိုးကူညီမှုအကြောင်းကိုဆွေးနွေးကြပါမယ်ဒီယောဂကိုကုသတဲ့နေရာမှာလူနာကိုယ်လိုင်းတိတိကျကျလိုက်နိုင်ရမယ့်စီကံတွေရှိပါတယ်အဲ့ချင်းထချင်းကိုနေ့စဉ်ပုံမှန်အတိအကျဖြစ်အောင်ဂရုစိုက်ရပါမယ်အဲ့ချိန်နည်းနည်းလေးပြည့်ကျွင်းသွားတာနဲ့ယောဂလက္ခဏာတွေပြန်ပေါ်လာတတ်လို့ပါနောက်ပြီးစိတ်ခံစားမှုကိုပို့ဆိုးစေတဲ့အရက်နဲ့မူရည်ဆေးဝါးတွေကိုလုံးဝကိုရှောင်ကြရပါမယ်ကိုယ့်ရဲ့စိတ်အတအကျအခြေအနေကိုလည်းတက်ခန့်ဒီဆက်အထိအမှတ်ပေးပြီးနေ့စဉ်မှတ်တမ်းတင်ထားဖို့လိုအပ်ပါတယ်ဒါမှသာဆရာဝန်နဲ့ပြန်လဲဆွေးနွေးတဲ့အခါအများကြီးအထောက်အကူဖြစ်စေမှာပါမိသားစုဝင်တွေဘက်ကလည်းအထူးနားလည်မှုပေးဖို့လိုအပ်ပါတယ်လူနာစိတ်ကြွနေတဲ့အချိန်မျိုးမှာသူပြောတာတွေယုံကြည်မရှိဘူးဆိုရင်တောင်အတင်းကျပ်တွားငင်းခွန်တာမျိုးမလုပ်ပဲအလိုက်တင်လေနေပေးရပါမယ်စိတ်ကြွနေချိန်မှာလို့သူတို့ဟာအလွန်မင်းအားငယ်နေတတ်တာမို့အပြစ်တင်တာမျိုးမလုပ်ပဲနှွေးထွေးစွာစာနာနားလည်ပေးဖို့အရေးကြီးပါတယ်အထူးသဖြင့်ကိုအန်တယ်ပြုမဲ့အပြုမှုတွေမလုံးမိစေဖို့အမြဲတမ်းဂရုတစိုက်စောင့်ကြည့်ပေးဖို့လိုပါတယ်ကဲအဆုံးတအနေနဲ့ဒီမေခွန်းလေးကိုစဉ်းစားကြည့်စေချင်ပါတယ်ဦးနှုတ်တွေဓာတုပေဒမမြတ်တားမှုလေးတစ်ခုကလူတယောက်ရဲ့အရေးအချင်းနဲ့အနာဂတ်ကိုလုံးဝအဆုံးဖြတ်မပေးနိုင်ပါဘူးစနစ်တကျစေဝါကုသမှုခံယူမယ်မှန်ကန်တဲ့နေထိုင်မှုပုံစံနဲ့နေထိုင်မယ်မိသားစုကလည်းနှွေးနှွေးထွေးထွေးပံ့ပိုးပေးမယ်ဆိုရင်ဝေဒနာရှင်တွေဟာတာမန်လူတွေထက်တောင်ပိုပြီးအောင်မြင်တဲ့တိထွင်ဖန်တီးနိုင်စွမ်းရှိတဲ့ဘဝလေးကိုပိုက်ဆိုင်နိုင်ကြမှာအသေးအချပါပဲဒီရှင်းလင်းချက်လေးကနေတစ်ဆက်ဘိုင်ပိုလာလို့ခေါ်တဲ့စိတ်ကြယောဂနဲ့ပတ်သက်ပြီးအားလုံးပဲရှင်းလင်းစွာနားလည်သွားကြလိမ့်မယ်လို့ယုံကြည်ပါတယ်